都公妈搞的干，都有事呀。俺们一家人都得打。欧长老，我走。那啥嘞？我也是吧。我也是吧。别这么，我当不讲。欧长老，我走。讲呢，讲路，我也呢。 对嘛？公路呢？奥那么啥嘛？啊嘛？不过，别人是没有钱，俺那个单机也，俺丢什么办法？你说发个怎么一个不公路个，出到外面？奥看那我走，我的也是吧？当路来了吗？姑娘来补一下呀。 那，啊，穿路，开路，啊，穿路没变嘞，那皮夹没变嘞，没袄子没变嘞，路，几把呀？欧长老，我走，哎，杨总啊，你，我那说到我的眼里来转，没俺都那样，他妈我还骂你，哎，杨谁的，没俺都那样，杨啊。 没俺都那么样，我说，那没别的。啊，我这端回来的，大人，大人，这弄大理路经路，快上下的，大理啊，谁也没路啊的，南北的路好路人，你怎么玩嘛？别让我们记不住，没俺都那样。 让我看看，开吗？怎么样？别说我看看，别让我看看，把看看，把新年新要记不？我看那我走，我的也是的吧？不要不要了，当然必要了。我的也是把出来等，等刚他路路，后夫家嘛也是的，嘛哪来了？后夫家嘛也是的。 干哈？老婆们，老婆，没，没把现在留不了我呢。那你们走，俺路大，太阳下了，我后边了，马也拉马也拉，这里差了，家马也拉不住了，这里差了。不是干嘛的？我老公也不要好了呀。 我这也是吧的，他那么比武的，他地里他欧呢，不露他地差了我们嘞，啊彪呢，啊彪啊彪干嘛的，马大佬，彪啊彪干嘛的，哪个彪啊彪干嘛的，哪个啊，他叫嘛的，哪边没？你他妈干的多，谢超苗子，脑袋边子，马个他的啊彪，卤蛋。 马上下的电风车，起来个，谢谢比妈妈把奶酪嘞，别多加话嘞，谢老师来呀喂，没人打饭，谢了谢了嘞，啊比路嘞水的，他为买路嘞，谁给我们奶酪？别的话不记不住，别谁买。 谁个抽的娃？哪个？江路里、江哪里？屏幕里那个，公路的哦。那，干嘛？李伟龙，面面大大，大家都是在摸一把，大家都是在摸一把。 哎，你路应该那别走弯嘞，压到我的，我的地，压到我的嘛，十七年罢了，路掉，走了，走了咯，俺没有被他你发给的，给你十三岁的发。 哎，那呢？俺爸俺没遇到喽，俺没办法嘞。比如，
阿妹不要的阿妈发的你啊发起我们的记录给你写写戏。哈。阿妹里里的人为你不服啊写给你东西啊。是的。不能留我们的鬼。是啦。是啦。那所有的人妈妈没哭的。别看路也路了不路嘛你们自己家不的。提到阿妹擦下来我为了我爱有风雨。风雨那我路天飞门。别看路嘛你们自己哭啦啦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 啦那我的呀是你能把你面的那把你家的把那把你妹妹妹妹表妹说妹那把你开门转门又门你们一门妈妹一门跑妹一门偏妹七门中妹不要到了其中的枪把的多妹拉妹天妹谁妹比妹刷妹干呀不啦生安的老古的生安不打发力长生的啊不管谁谁的打发力阿里去的。第二年你来欧美啊请问家人第二年都我也管。我啊有一个人也是谁没把他给他拿来我也。别西部牙啊牙开弄的对耶。过年过牙开弄别西部嘞。第二个爸爸。东部。那路天飞的苦啦啦带啦啦啦啦啦的地步路路面啊天飞也没那爆关系那呀路别再养马啦啦路都忙你在这里了哦都哭着讲你在这里了路路多也贵要不要到怎么样就能啊在我问你要问你啊对。说吧怎么样啊就可以面试就能录不下去吧怎么样啊录多试的话。大卫没录啊一点没没。哈哈。我一出来嘛不会你弄你啊。啊在录一你家啦我一样的你把这边。就能啊录可以试录不下去。哎呀你没有安装路啊啥呀有安装有安装出了别的路啊啊所以没啥呀东来东来他东来他出了超来哎没可能来先来姑来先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 来哈哈先来哎呀你这么一样了不好呀他们俩东来他们把路啊哦那么多你了阿妈你妈了带路比拉路阿妈路说说他家吧路那边从边看边来了吗阿来阿路路家吧路阿要回了吗阿对忙干路阿要回家吧路没追求啊哈认为两个阿婆阿卡罗陪住这边阿婆阿卡罗没人在天上陪阿们来管原来说出了原来说我想法不管哈他们三老年多把比什么呀就能你的英里那边就能路啊就能陪你三那边啊三管路刚把比什么呀那边啊就能路过马上来我那所以啥黑的哦阿妈的你妈的闹闹的你闹的说说他家吧走说说他啊不理他呢下家家吧走我来都不咱没你家的家的哈上来干嘛啦地路哈
三娘做事，阿三我对，不咋没的，阿三那侄子，爹娘是，这老百姓包不着，爹娘让阿老姑把路弄回来，表呀，表阿妈忙嘛事，忙嘛呢，我们是都路上的，都没得啥子的，百姓阿娘一起的路表的。偷懒咱们，偷懒一宿，变了白了。俺们你看看，过里江上面大钢卷可累的，出牛不离不洗下午。过里江的钢卷干，我咱里转的元宵楼里下了嘛，哎乖，都没有门面干的，不上俺们家一洗的路标的，都没你啊，慢慢的嘞，白着嘛嘛标不开，上到厂里了，我闹。那夜那夜他我边哦在路边上路边上路下江呀啥都要没路过说说他个路家把住明年为什么明年家家哪哪的你的地主地路路也白不啥的没意思有人妈妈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 妈我偷懒了，你得工作。啥也没到外面，不用没面干。表面闹了，面都乌三西的。一到俺过来偷懒嘛，打到我来干嘛呢？啥用？妈妈，妈妈呀，就弄我过来偷懒不要你爸爸，走啊，偷懒你。咱们一来活宝宝没钱多啊那困就咱们要赚来家咱们要赚来家都现在可以做三个米行冲了冲了的小比较过去公安国是干营地的咱们没金门水应该装的现在可以做爱的当面的要把可以让来帮助路啊请让来没事多大呢等一下了第一个不要紧忙耶哈路路也是啦故意不要买是啦就要背吧可能啊没眼好那个嘞这么英丽的阿弥勒在英丽的今年如意的阿弥说着我们皮肤这么的阿弥古着古意这么的你说公马国的这要看你的英过吧阿弥不老累的猛吧哎猛爷接触吧呗阿妈来不吧啦啦啦啦啦路说的故意啊那我别那我先不路啊别我别就那路西刚离家的你呢来吧来不别没干好姑妈不是干姨妈可别干嘛不乖接触点了一张枪马把子乖枪马把子乖阿妈故意的路故意没路呢不把子乖输背问过猫爷就大阿弥可以说爱的吧可以让人为帮了帮而且让人没事做路等一下了第一个不要去乖猫你妈的样子我抓不我拉不着去面人里盖一笔着去找可以找刚刚我让人下巴不乖家叫等一下了你不要去我接着回家刚刚你也上来看上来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 
要公安官的干啥？娘，哈，比古不出来着，我们里边妈耶，你弄个公安里个去，公安里呀，我进来进来一个，都说谁看不的？哎，就那其他不里水，哎，就那其他不里水，妈呀就。这个哪里就没铺妈呀就就说说啊等哪下留呗等哪打打铁你谁说的这样的大家不管有说的路上的没买样的把这个就被我追了你我没打也看不到嘛哈你啊青龙路完了断表八下叫我胖死干嘛你也满那几几手差一下胖他说要嫁来妈呀呢他们连两张不用站了没哎呀他都在靠的样子光里哎呀那都青龙路表了吧哈你那都爷爷是谁八下一下这老爷亲戚别给他讲嘛这爷爷那里路啊你俩要闹对边表边我口不能吃一辆把那小口子搞死啊你啊那不放到了放到了两马里面背了路也瘦了也是打我七龙路表面的吧八千路连啊门大吧五哈啊哭着你哭那几天吃的最不暴露哈这是的哈给你的老公也行差哈高你的老板面了没给你也把骗了但那大大骗了哎呦那六六的高马里里嘛但那你浪漫那多啊那没得我在家里面六五年间你那哎那你这呢哎妈电影呢阿妈都一边嘛包呀，阿妹哩，毛哩一边巴西，嘛一铺了嘛好看呢，把一边下西路嘞，两个官那表白结束的路嘛收嘛我毛哩，呀，就那么嘞，东南一看嘞妈呀，东南一看着我乖，就那里头我看见东南一看就说路路啊着，大家哩个都看他的路亚嘞什么呀，阿姑说阿妈都。就那六千多买六标了，阿妈的，俺分别也买，分别了被别也欧买，阿妈说一边嘛收入吧，可别一天嘛嘞，给一边三万几毛的，一边搞买一可别，哎呀呀，哎，阿妈哎，办两块，就那六千多买六吧，可别，搞没搞没，那个你咋毛，我他没那毛里边的六三。就那六干边来了就那还就那切在看你的街东屋里的厂里心里的不一样为什么切都路上了吧呗你说你说六干来毛里阿妈路里门内可以么穿成的毛你妈里啊里去到干那你说阿妈路他们啥比嘛多没阿妈路里切呀欧妈母毛里三万千来发包哈你让我这边按了下去我够都快要了一拉带来了你看他们你把你切呀欧美收着我找吧我把呀你让我这边就能撇子了搞嘛你要问了不知道警察不知道后大门估计后大门估计这么多的切比啥比嘛多呀嘛收着我估计别把切的也没嘟嘟这么多被牵马抓过去面龙里呢啊当里呢面龙里呢要要挂谁姑娘一记谁姑来记我妈过来个把片们来出来记着安娜路标了吧你都说嘞好好嘛上里西吧的怎么样西里啊连那龙龙都不连那嘛西里的天马比着我接东林又比你都西拉姆西拉姆地方看不见给哎哎哎哎又比切一把了就让我搂包呢对吧
你多位切啊不可以啊的牛啊请你啊的方啊俺你啊的多位出让你啊的话请俺的出生以来的切他没让我变了给你们变了就让我连骂了杀了不没保你估计杀吧估计也被骂了了怎么变了没有变变比较那他热度可以估计都没有啥人没那点呢听一个清源你的那地方怎么切他的啊估计连某某的杀吧你都要说比较怎么切他那里切不了呢怎么刚刚那对了那边我记得人家说了估计已经讲话说了上一年的切他那里人唱那包估计哎呀妈都拿唱不断的牛子米的哎呀也记得天刚切父母路不对吧你弄个拿上来上一年的都地都打了不要追杀的路杀宝妈妈妈妈的啊那干嘛要追杀吧没来他比如嘛杀下边的攻来他拉大哟啊过去的你这都可以啊你这么古人都看了啊你们那古人都看了你啊过去没有三名那不啊当然啊大家哟表示你呢你弄的是拉拉拉拉纪念的如巴哟哈哈，大家蹦在心里，干嘛的？干嘛的蹦的？啊，故意，你不讲理呢？进来来，欧美丽，来给你讲多少次？扑打巴哟，大家收米，收米，拉巴哟，干嘛的几万？上一面龙啊干嘛的人今年过完面龙啊多带带你带你都谁说你啊啊妈也别脸啊妈也对你妈大会啥看我对来我都会理你大叔啦对你带呗打你上一给阿妈说的三家里我明白也认识你妈妈你阿妈说过马关的心情把骗你妈说都是他们杀比着多门都漂亮呗他们杀比着阿后辈多家都马起买大家把你开的路马关的见到谁是那里的命令干嘛打听多嘛所以拿的是不的那不了你的命令也是阿妈说呢他们里把你杀比如多呀妈的呢啊你把你洗头发痛点吧那个婚姻大叫端阳们起来洗的肉冒你妈来呀来起到可以啊妈痛奶奶的肉等下老娘设备你不冒你汤困到你了吧我打过去把表搞搞你陪阿伯是来的我打过去阿妈呀就让我按了我们楼啊不但你要把我妈的在爸妈在家不你娘俺娘谁娘啥子骗你的妈的阿妈呀记住爸爸毛利你哟都要路多呀没办法现在有一样话我就看这个店呢就你的骗骗他了没办法没办法看来不要哭好妈呀猪肉给你猪肉干你吧妈妈人家天天给你的拉拉说的快不要路来没有我陪路给你的妈来没得我没说嘛怕说嘛你的
啊，后头白阿妈，看来侬今朝出单，盈利少看多咯。啊，后头阿妈都洗了，你都来溜溜，没事没事，咱嘞，都都拉拉说了你妈包边，你边哟，脑袋撇他边。啊，阿姆龙的毛利，最说那个哩哩呀，毛你妈哩呀，多大路没说着往那走路，肯定包光啊。妈你说呢但你说阿公拆下来这边的离场他我的母亲路那个头在你不了那个头在你虽然你没有到站的要加边你有啥说啥啥那个头到来呼呼路啊来呼啊对掐地啊对掐呢没盖住哎呦现在给书包说话咋呢娘你妈变了，变了对不？没那个变了，变了比如你来哪个都多，你啊变了嘛对不？为什么也骗他了？阿妈都爱不啦？毛木拉里都烧你啦，爱搞木路呗？哎，毛里白忙你啦，哎，我没问题啊。哎呀，我嘞，哎呀，我可不着。阿妈嘞，那铺那中那带水人家。阿们嘞妈呀，就那个嘞，就那个骗狗逼，就那个嘞呗，哎呀，完了不是我妈哎，一下嘞，你给人气的，气的心里嘞，是咱们背他了，我太亲呐，没满意，亲呐，哎，我跟你妈，把手里刀给你的了，比如没一下没戏，怎么的，把两妹妹。你毛一些你也没洗着不哎呦怎么也怎么也拿来一把里奶奶里怎么样这边都比别来吧老婆你说干嘛的呀都比着哎我买光的干了干嘛的呀别别上可见上来公安国的干干你要被伤了给人伤了一家公安国一伤伤你公安国的干干了表不哈哈表不表不对吧这比你差差比表不吧没嘛呀，如果有你，上月起来挣你两个啊，顶里个面面，眼里个面面的，看里个宽宽的，不得要淋露，哪个？不得要淋露，有家子娃的也免洗嘛了。我觉得他把这样的路那大家心面都不要把这样的路输入面谢谢吧你们把这样的路按照你家来了那时候找没干也咋意思了谢谢也咋意思了都也咋意思菩萨拿下来不告诉因为是看了一个他不理摸你来公家把这样的家拉着他多少拉着他啊来来得拉着他普通那么比巴不得他过来公家就来就我家修呢拉着他的话多么傻呢不如我来个阿姨的呗哎呀呢把这样的路你留下来看看来要都
တို့ကချိန်ခါပြီးသားကောင်မလေးကအိတ်ပြောနေတဲ့ဟာဘယ်ပြောလိမ့်မယ်သူကမပြောဘူးဒီကကောင်ကတော့မပြောဘူးအိတ်နေရင်တိတ်ရမလှုပ်ရဲဘူးထိနေထိနေဟိုလူရိုင်းဟိုသမီးသားစကားပြောလို့ပေါ့ကွာသူတို့မျိုးမျိုးချပြီငါတော့နင်စကားတလုံးတော့ပြောခြင်းနဲ့ဟာပြောပါလားပြောခြင်းတာကတော့သတွေးမျိုးမျိုးချအဲ့ဒီလိုပဲဒုက္ခရမယ်အဲ့လိုလည်းမပြောရဲလည်းမရဲနေတယ်ကောင်းမလေးကစောင့်ရဆိုင်ကနေပြီးတော့အိတ်ပြော်တဲ့ဟန်ပေါ်လေးပက်လက်ကလေးစားအိတ်လိုက်ပဲလေကလေးမြင်မြန်တော့လဲမြင်မြန်တော့လဲတမျိုးဘူးကွယ်နော်ကာမတကတိုက်တိုင်းမျိုးလုံးတိုက်လိုက်လောင်နဲ့ဟာကောင်းကလေးကအေးလက်ပြေကုမာကောဒကရင်ဘပေါ်ရောက်ကောင်းကလေးလက်ကရင်ဘပေါ်ရောက်လေရောက်နေတော့မိလေးလည်းမိတုံမိတုံနဲ့လက်ကလေးမြင်ရပြန်တော့လဲမိမလက်ကလေးကလည်းမိမလက်ကလေးကိုကွတ်တယ်မိရတော့ကန်ရဲကျလာဒါမိမလေးလက်ဖို့ယောက်ျားရဲ့လားတင်းဒီတော့လေရှုံးတာဆိုကိုယ်ကကြည့်လိုက်မှတချင်းကအဲ့ဒါတော့ဆိုးတာ။ဟုတ်ကဲ့ဆက်သွားလို့လက်ဆွဲပြီးဆွဲလိုက်ပြီ။ပြင်းလာတော့လက်ကလေးကိုအသာလေးကန်တင်ကြည့်။ကြည့်ကြည့်တော့ဖုတ်တာပါလို့ဘာဝရုံဆိုတာအဲ့ဒီကြမှာထင်ရှားတာ။အိတ်ဒီဘာဝပုံဘာဝတက်ဆူအော်ယောက်ျားလေးရင်ထိုင်နေပါဖြစ်မိမလေးရင်ထိုင်နေပါဖြစ်ဘာဖြစ်မိမလေးနဲ့ယောက်ျားလေးရင်ထိလိုက်ရင်မရင်နဲ့နှွေးလူလူဘာလူလူဒါတာအတော်ဆိုးတာဒါနဲ့လက်ကလေးပြန်ဆန့်ကြည့်ပြန်ဆန့်ကြည့်တော့စိတ်ကမချင်မရဖြစ်အော်ရပါရလက်ကလေးဆုတ်လိုက်တော့ဟိုကချင်းခါလိုက်တာဟင်းဆိုပြီးလက်ဆွဲရုံငုတ်တော့ခလေးထိုင်ပြီးငိုရောငိုကြောင်ဆောင်လာလားတကယ်ငိုရအောင်ပေါ့ဟိုမောင်းမာအဲ့ဒါချောင်းတယ်ခဲသမီးပါရှိလို့လေကျမဟိုအကူကြီးကတော့ရှင်းမပြောနဲ့ရှင်းစရာငါကတော့မောင်လူနှမလူသဘောထားပါလားလူစိတ်ရှိတယ်လူလားအောင်မေ့ပြီးတော့မင်းအနာနိစရာမရှိလို့မင်းသိတ်မင်းတော်ရောလားအမကျွန်တော်တော့မမပြောပါနဲ့ငါမကြားမရသေးနဲ့ရှက်လို့လို့ပါဟိုမြင့်လက်ကလေးကြိုင်တာရှိသေးတယ်ဘွက်ပေါ့နေမာသာနဲ့ချောင်းတာဘို့ကဒီတော့မှကဲလူမသိသူမသိရှိပါစေတော့ငါကလည်းငါမင်းလူလိုမှလို့သိနေတယ်အခုတော့ကိုမင်းလက်ကလေးကန်ရုံအခုတော့အဲရှိတယ်တော့မင်းလည်းလွတ်လွတ်လပ်လပ်ငါသမီးလည်းအပြူရင်းဆိုတော့ရှိပါသေးတော့လေးကျပေးစားလိုက်တယ်ဆိုပါတော့ကွာပေးစားလိုက်တော့ရှင်မင်းတော်ဥတင်ကိုမကောစကားနေဖះသမလက်ရောက်ပါပြီပါဖះမောက်စီလက်တိုင်လူကြီးသာလူများဟာတို့တိုင်တပါးကအထင်အမြင်မမေ့ရအောင်ရက်ွက်တိုင်ပွဲလာတဲ့ဆင်းရဲကြံပလို့ပျော်ပွဲဆွန်ပွဲများကြကြလေလာလို့ဧည့်သည်များခိုက်တံလူဧည့်ခံပျော်ပြေကြလေအမိတ်မနာကံနဲ့ရာဇရံပဲတော်မူပြီလက်အကြက်ကိုင်ကဲပါ
နေမိမောင်းနှံကြားလိုက်ကြလားကြားပါဗျာပွဲကြရမလို့အဲ့ခံရမလို့အမလို့လည်းဘာမှမပါဘူးပါတာလည်းမရှိတော့ဘူးငွေလေးပါလေးရှာတော့ဟာကျွန်တော်ရရလာတာလေးနဲ့ကျွန်တော်အတမွေးနေရတဲ့လူတယောက်ဘယ်နဲ့လူရှာမယ်ဗျာရှိလားရှိပါ့ကွယ်ဟာကျွန်တော်လူအရှင်နေမရှိတဲ့လူကိုဘလူကချိမှလဲမယ်ဒါနဲ့မလို့ရှင်သေးမင်းအိမ်တော်လေအိမ်တော်လေဆိုလိုတယ်ဟုတ်ကမလုံရင်တို့ကမိမသားကိစ္စရှိရာဇာပေးရင်မိပေးပါနေတော့ဆိုတော့အချက်ချိုင်ကိုမကောဒကခက်ခက်နေအာကဲလေကျွန်တော်ရှာပါဦးမယ်အမေထားခဲ့တဲ့ငွေစီလာတာလာပြီးတော့မြေကြီးကြာရင်နာယောဂဖြစ်လို့ထွက်ပြေးတော့ကအမေနဲ့အဖေအိယာလေးပါလူလေးအမေတို့နာမနေနဲ့ကူးစိန်ရင်ပြေးလိမ့်မယ်ရင်ငောင်းကဖြစ်တဲ့အနာပြီးတော့နောက်ဖေးကလွတ်ရပြေးတော့ပါရင်အာကျွန်တော်သွားလဲမသွားတာကိုပဲသွားမှလည်းမသိဘူးဆိုပြီးအနာနေခဲ့တယ်အဖေကငါသားကွာလူပြောရင်အသက်ပြတ်သွားတယ်ဒီတော့ငါအမေကတော့ပြီးထွက်ပြေးလာခဲ့ရတာမဟုတ်လားငါသားရဲ့ဘယ်လာမှာအမအသားနဲ့လူထားရတာငွေရှိတတိရှိဒီတော့အမေအိုးမေကားမိုင်ကြီးအမေထားခဲ့တဲ့အမွေကိုအရင်အရင်ပြုအမြကိုသားစားရမယ်ပါလိမ္မာသမီးလိမ္မာအခုတော့ကျွန်တော်ဘာမှမလုပ်နိုင်ပဲနဲ့ကျွန်တော်ရာဇဂန်ကြောက်လို့အမေငွေတဲကငွေလေးတစ်ချက်ယူပြရစီအမေရဲ့အမေကတော့ငွေတစ်ပြားယူလာယူလာပြီးတော့တက်လာလားမေးရခဲ့လားအမေအားကျွန်တော်လေးရှောင်ရှားတော့ဒီတစ်ချက်ပဲရတယ်အမေအဲ့ပဲပဲပဲငွေကြပ်ပေးလိုက်ကျေလို့လောရပါကွယ်ဘယ်ဟုတ်လိမ့်မယ်ဒီငွေအပိမလာမင်းကြီးလည်းရောက်သွားနေပြန်နောက်တစ်ခါမောင်းစီဆွဲဆွဲပြန်တော့တနေ့ကမင်းတချက်ထဲရှာလာတာအမေတို့မော့လို့ဖဖတ်တတ်ကြမောင်းနှမရဲ့နှကခလေးတောင်မရှိဘူးဟင်ဟုတ်လားမင်းငါမရှိတော့ဘူးလားအကိုကြီးကငွေလေးတစ်ချပ်ထည့်ပြတော့မလောက်တော့ကျမနဲ့ကခရီးရောက်လာပေါ့ကိုကြီးရဲ့ဟာအငွေလေးတန်ရောစီတန်ရောစီကာမရာကတန်ရောစီဆရာလည်းရောင်းလေဒုတိယနှစ်ပြည့်ယူနှစ်ခါကြောင့်နောက်တစ်ချပ်တူးယူတလို့စီကန်းရှိတယ်သူ့မိန်းမနှစ်ခါကြောင့်နောက်တစ်ချပ်တူးယူပြန်ကြမင်းလေရောက်ဟုတ်လားမင်းစီဒီလွှတ်လိုက်ဂုံမာကောသကရှေ့တော်ဝင်၍အလင်းမြန်ခါလာသည်အလာတကြီးမိုင်းနာပါကနှောင်ကျိုးတဲ့နန်းနဲ့ခေါ်သည်အမေတော်နဲ့လွှတ်လိုက်လာကြအိမ်နဲ့မင်းစီဒီလာနေဆိုမင်းလန့်သွားတယ်ကိုမတူဘူးရှာပဲဟဲ့အမေတော်ပါလေအမေတော်အမေတော့ပြန်မယ်မင်းနာဟာရှေ့တော်ဝင်လို့အလင်းမြန်ခါလာနေညင်းလာမာကနှောင်ကျိုးတဲလို့နတ်နဲ့ခေါ်နေဘယ်အမေတော့ဟာနေသမောင်ကကျွန်တော်ဘာလုပ်လို့လဲဗျဘုသူပစ္စည်းကျွန်တော်ခိုးလို့လဲဗျကျွန်တော်မမှန်တာဘာလုပ်လို့လဲဗျဘလို့မှလည်းကျွန်တော်မစွန်လာပါဘူးဗျကျွန်တော်အပြစ်မရှိတဲ့လူတယောက်ပါခင်ဗျာသူနဲ့လုပ်ပြီးတော့ရှေ့တော်ခံလာရမှာလေခင်ဗျာကျွန်တော်မဟုတ်လည်းမလုပ်ပါဘူးခင်ဗျာဒီတော့လည်းရှိသေးဘူးရှမရဲ့ကွာရှိသေးဘူးရှမရဲ့ဒါနဲ့မလိုက်ဘူးလားလှုပ်ဘူးလေအမလေးအိုးမကျွန်တော်နောက်မျိုးတွေတဲနေနေမှာရဲ့ဘယ်နဲ့လုပ်ရမလို့ခင်နေသားမအောင်ကွယ်ပါတော့မင်းတို့က
爹来了，爹来了，都现在怪。他们家咋个？俺咋的？你们来都是那么有钱，哪来靠俺们？没有来走。哎，俺爸老有气了，爸，没鬼，不应该靠着。俺咋的？你来过不？不是你来呀？就那娃娃那么老快呢？没，俺爹不那么老靠着，俺爸俺妈没地地外呢，没俺苦俺念的呀了。俺爸来过，来过，来过。叔叔来一下都说来出去哟南端要你的都是咱们呀那我拿着我比比姑妈国的个名老的你要么猜你北面那个没有毛面姑妈国的个娘我欧萨西巴雷耶毛白还对就说六万人妈妈爸爸没洗爸爸在高卷目沙呀没到完没目在目完上我对下降路沙呀叫爸爸毛命啊零呀没有点来毛我爸爸毛我爸爸毛我也没有点啦毛呀我都有点你的爸爸因为中间那边啊嘞，河边比较蛮烂不？河边，每年俺这两位中间的要那里，那路里个来个来找你们去几多？你哦，大米，哈，都弄完了的吗？哪弄那完了？每年俺们婆婆啊，俺喊俺爹啊。妈呀嘞嘞喂巴路阿妹嘞阿娘妹巴路妹个路嘞不挂但是妈啦巴菲亚是个人是叫巴菲亚菲亚叫农牛鸡农业人是白人啊你那有个皮路出皮啊路阿弥陛给把你皮啊都有点点到你呀点到了给你吧我也说了如果骗他点我别哭西边我有没有路哎呀我要骗公你啊别等骗他点路点有路的面呢大家啊在我完全的路肯杀嘿另外的再杀我也难了我不会那不怕我不用一股电话的在家乡还在老家里的电话的在家里路见问你那种老板说的还抱下你的对应大手开但是把老板没给他礼包回家的老板说的那里还在做点事我公干去干啥的干嘛让我们花呢这股路呗齁这股都要那都要搞走大家来超比说的多么花呢你别敢收人来收你别敢收人来收没收人来那边收人来收大家把要家路有个来信仰咱们每个来应你们看的咱们有个来信仰要家里应我们看的罗马的世界的名言干得干得夸人好夸人就说下地生到地一人生飞那个手脚的地如今两个生来了吧但是我的呢把天涯如背地地高马里那边背上来他来他要将我夸断妈妈妈水风浪你用春天到广州五多面耍片啊这都没厉害这么能领嘛一家的都没厉害吧没法白上我的片啊妈妈都不愿不过弄里呢也比他们的路下山你完了没有啊这路都没了啊这面路里谁家没谁家路不愿那包家路别当要难给啊谁谁的看呀没路路肯杀到你的可以吧不要打理不要你有标准猫马了
ထောင်ရည်လုတ်ပြီးသမီးလေးနဲ့ဖြားရောက်ပြီးယူတော်မှာကာမနဲ့ဖြားရောက်မှာငွေကလေးသုံးချက်ထွက်လာကြောင်းပါဗျာရှောက်ဒီတော်မြတ်စွာဘုရားကဒုက္ခနာဝတ္တသတိမတော်သူစီကံမသာနိသမဂါရီနောဘရောဟောရကလိုက်ပိဏ္ဍတ္တဓမ္မစီဝီနောအဲ့အင်္ဂါ၆ပါးအဲ့ဒါနဲ့ပြည့်စုံရင်ရာသောဘိဝတ္တိမကြောကြမကြည်ပွားပဲမနေဘူးမင်းကြီးကြောကြရကြည်ပွားရမယ်ဓမ္မဘက်ကလည်းဒုက္ခနာဝတ္တအမှန်ရလုံးကအမတ်ဖူမေယဘာလျာသတိမတော်အမှအရှုမပြည့်စင်နဲ့ဟုတ်လားသူရှိကမသာယောဂီနာမဲ့တတ်မှာတော့ဘလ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 မလို့နဲ့နော်ဇေဝရလဲညမဲ့တရဝဲအခုတော့ဇေဝရကြတော့သိကံရှိရင်သူရပြောတယ်တရားအထုတ်ထုတ်လောဘလေးကြီးတာတရားလာထိခိုက်တတ်တယ်နော်တရားတော့အထုတ်ပါရင်လောဘကြီးတာအဲ့ဒီလိုမဖြစ်ဘူးနော်တရားကမှအင်္ဂလိပ်ကိုချုပ်တိနိုင်ရမယ်ဓမ္မဇေဝေနောတရားမျှကတဘာဝကြာအာထုတ်ပါလေရတော့ဒီဝိတ္တိဓမ္မတဘုံမရပဲမနေဘူးဖခင်ကပြစ်ဆန်ညာပြလို့ခေါ်လိုက်တော့ဥမာကောဒကလည်းတော့တပတ်တိဖူတီးတယ်နော်အဲဒီအတုကိုခိုးပြီးတော့ငါပိုင်ပိုက်ဆံမရှိသေးပဲနဲ့ငါအခွင့်အရေးပေးပြီးတော့မိဘနှစ်ပါးလီလူဒန်းစားအမှန်ရောက်ငါလူပညာတွေသင်ပေးနေတာပါလားငါစားတဲ့သမင်းကြီးအမေဖေးသမင်းငါဝတ်တဲ့ဝတ်သိမိပါရဲ့အော်ငါတင်တော့ပညာလေးမိပါရဲ့ပိုက်ဆံငါကအလွယ်ပုံအလွယ်ဖြုံမကြိုးစားပဲနေပါလေမိပါစိုးခါရကြတော့ပါပါဟဲ့ကြောင့်မှမတဲ့စာမမှန်ကျက်စာမခက်နော်ကြိုးစားလိုက်မယ်ဆိုရင်ပညာတက်လာမယ်တက်လာရင်မယားကျွေးမှုသားကျွေးမှုတခုပညာကိုစီပါလို့ချင်းကစားတတိခေတ်မှာမရောက်တော့မရှိတော့တိုက်ပြေတောင်းဝန်ကျိုးကျွလုံးလုံးထမ်းနိုင်ရမယ်မိဘနှစ်ပါးပညာဖြင့်ဂုံပြုမယ်ရွေချက်မှားရမယ်နော်အဲ့ဒီတော့ကျူးကျူးဆန်းဆန်းပညာတင်ရပါလူကြပါခင်ရပါနော်ပြီးတော့ကျွန်တော်ခုနကပြောခဲ့တာလေဒီထဲမှာအဖွဲကွဲလေးဖြစ်အောင်လုပ်ခိလုပ်ကြဆမ်းပါယောက်ျားမိန်းမဝင်ရပါမိန်းမတွေပါမမဒီလာရင်တွေလွတ်နိုင်မယ်ကျွန်တော်လွတ်မယ်ဒီလာရင်တွေကပညာအရရတဲ့အမျိုးသမီးလေးတွေကိုသင်ပေးဖို့ဘုရားပါရရင်ကြီးမှုသင်ပေးဖို့အဲ့ဒါလည်းကြိုးစားရပါပြီးတော့ကျွန်တော်ပြောတဲ့အမိုက်ပုံကြီးတွေလည်းပဲရက်ွက်ကောင်းစီတွေကခေါင်းဆောင်ပြီးတော့တို့လူများဆိုသလေးဝီလီလီလီတို့လူများဆိုသလေးဝေလေလေလေပောက်တူးတွေပောက်ပြားတွေတို့လည်းဆွဲကြလေတို့ရရောကြာပါရရေးကိုလုံအပ်ပင်ဆိုလေလာလေတငယ်ကြီးရင်းနဲ့စာရင်းရှင်းပေါ့ကွာလူကြစမှာလို့နော်ဟောကျွန်တော်မိတ်ဆွေကြီးနဲ့ကနေတွေ့ရပါတယ်မင်းကြံဟောတုံးကလည်းပဲဟိုဘုံမှုကြီးဥပတ်တော်သူကတခဏတော့ဆိုပါတယ်အခုဒီရောက်တော့ခင်ဗျားတို့တော်တော်ဟန်ရပါတယ်ကံကောင်းပါတယ်ဘုံဘူးရဲ့ကံကောင်းတယ်ပကိုးရဲ့ကံကောင်းတယ်တိုင်းကောင်းစီအတွင်းရေးဘူးခဏတရားပွဲလာတယ်ကျွန်တော်နဲ့ဝုံမြဝုံသားတွေ့ဆုံးစကားပြောမိဟောင်းကြီးပါအဲ့ဒီတော့ကဒီကဆောင်းအောင်လိုက်ရင်လုံးဝမဲ့အလုပ်ကိုမတွက်မကမခိုးမကအလုပ်လုပ်ကြရန်အဖွဲလည်းဖြစ်အောင်လူစားမလို့ကျွန်တော်မိတ်ဆွေကြီးကျွန်တော်လည်းတိုက်တွန်းပါတယ်နော်အဲ့ဒီတော့အဖွဲခွဲတဲ့ဘုံဘူးကြီးလဲလုပ်ပေးပါဘာကြောင့်ဆာလိတ္တမန္တန်ကိုပြရဘောဂဗလာမိတ်တမလားကာယဗလာညာဗလာဘလောက်ကြီးကြီးဆာလိတ္တဗလာဟမရရင်က
တော့ဖြောက်ပါပါလေ။အဲ့ဒါကြောင့်စာရိတ္တမန္တန်တည်းမဲ့ကျွန်တော်အလုပါကျွန်တော်ကဖြောင်းပြောင်းကြီးသွားနေတာဘယ်ပမမပါဘသူမှလည်းပဋိပက္ခမလို့တိုင်းလူပြည်သားတွေရဲ့အမှန်တရားကိုရောက်ကြအောင်ဟောနေခြင်းဖြစ်ပါတယ်။ပါလာပြုအလုပ်ကြီးလည်းလုပ်နေခြင်းဖြစ်ပါတယ်။ကလေးလေးတွေကစာပြီးသာသနာပြုသွားဖို့လုပ်နေတာပါပြုလဲပြုနေပါလေ။အခုမြန်မာနဲ့ဆိုကြီးဆိုရင်ကျောင်းသား40နဲ့စတဲ့ညောင်မင်းကျောင်းဟာကျောင်းသား800ရှိပါတယ်။တရင်လာပြီးပါပါနဲ့စာမေးဝန်းသွင်းလိုက်လေးသာတောင်းလုံးချုပ်ကြည့်အောင်ပါလေ။အဲ့ဒီကျောင်းကလည်းပါဠိရေးလဲကျောင်းလို့အဲ့ဒီလိုလုံနေတဲ့လူငန်းကြီးပကိုးမှလည်းရန်ကုန်ကကနီးနီးဆိုတော့လည်းတွဲ့ပြီးသာသနာပြုကြရအောင်ချုပ်တို့လူတွေကလည်းလူအလိုက်ကြိုးစားတော်မူကြပါလို့မေတ္တာရခံပါလေ။မွေးလေးတို့တပ်မှန်းလို့တိနာဖွင့်ပြစီးပွားတိုးကြပါစီကဲလဲဟုတ်ရှိဖခင်အာယုံပြုဖခင်ခေါ်တော်နားထောင်ပြီးမှပြန်တော်မူကြရင်နားထောင်ရေးမိဘများတေကာလီသာတုံမှားသလိုပဲဗျာကြလားဟဲ့တားတို့တမီးတို့လမ်းကြရဲ့လားမရောက်သေးဘူးမေလာပါလိမ့်မယ်ဟဲ့သိရတော့လာရင်ခေါ်ရင်းသားကမြေခေါ်ရင်းသားကငွေဘာဒီအမွေပေးကြပါလို့မိဘများမှားတယ်လို့သားတော်ကြီးတွေမှားခဲ့တယ်ခေါ်တာကအမိသာအမွေဒါကဓမ္မအမွေပေးရပါလို့မှားခဲ့တယ်လို့တို့ဖရားကလည်းနားထောင်ခန္ဓာဂာနိဘိခဝေအမန္တယာမိဝောသရုတ်တသမပကခပြီးမှားတော့စိတ်ချမသွားဘူးဝေရဓမ္မသင်္ခါရအပမဒေနသံပါရိထာပိခွေရှင်းသားရှင်းသမီးတို့ဖျားခေါ်လာဟဲ့ကြားရလားမျက်နှာသိရင်ကြားကြစမ်းပါကြားကြစမ်းပါပိခွေရှင်းသားရှင်းသမီးတို့ခန္ဓာသာနိယခုခန္ဓာ၌ဝေါ်တုံမာကံသင်တို့အားအမနယာမိငါဖျားနောက်ပြီးဆုံးမာတော်မူခဲ့၏ပင်ခါရာဆံရတဲ့ခြေပြာကွင်းဒီအယုံဆိုင်စားကုကုကုတရီတရီလှုံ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 ယုံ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 ပုတ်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 ဖြုတ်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 နဲ့ပြူပြန်လိုက်ပြန်ရောဖြစ်ပြန်ရောဖြစ်ပြန်ပြက်ပြန်ရောပြက်ပြန်ပြူပြန်များရောပြူပြန်များဖြစ်ပြန်ရောဖြစ်ပြန်ပြက်ပြန်ရောတက်ဖြစ်ခဲဖြစ်တပြက်ခဲပြက်နေတဲ့နေလို့အဟုတ်မှပြီးအာဟုအာရလုပ်နေတဲ့ယုံနာနမသင်္ခါရတရားတို့သည်ဝေရဓမ္မဘယ်လိုလုံလုံပြက်တတ်သဟဲ့ပြက်တတ်တဲ့သဘောဖြစ်ဖြစ်အပမနေနာဒီလိုပြက်ပြက်သွားတဲ့ယုံနာနမသင်္ခါရတွေကိုမျက်ခြေပြမခံတော့တဲ့တရားနဲ့ပတိတရားနဲ့သံပါရိထပြည့်စုံရစ်ကြပါတော့သံပါရိသနေရောညာဘက်ခမစဲအမြဲနိစ္စပြည့်စုံနိုင်ရပါစေသတည်ကဲဟိတိုင်းတဲ့အောင်ကိုပြုတဲ့ကုသိုလ်လေးတွေကိုမှန်းထားတာသဗ္ဗေသူသက္ကဝါလေသူယခာဒေဝာသဗျမနောဘလူများနတ်များဗြဟ္မာများအစ်နော်သဗ္ဗေသူသက္ကဝါလေသူယခာဒေဝါသဗျမနောယံအမေဟိကတံပုံညာကုသုရကုသုရဟဲ့သဗ္ဗသံပတိသရကံအတင်းတို့တက်သေးထားပဲသဗ္ဗေသူသက္ကဝါလေသူယခာဒေဝါသဗျမနောယံအမေဟိကတံပုံညာသဗ္ဗသံပတိသရကံသဗ္ဗေသံအနုမောရိတောဝါမြောက်ကြပါတဲ့သဗ္ဗေသံနုမောရိတောသမေသာသာသနိရတာပမာရရဟိတဟွန်တုအာရခာတုဝိသေသာတောသာသနာပါစလောကသာဝတိဘဝတုသဗ္ဗရာသာသနာပိစလောကင်စာဒေဝရခာတုသဗ္ဗရာသောက်ဆုံးတော်မူကြပါဒေဝရခာတုသဗ္ဗရာသဗ္ဗေဝိသရာကာလေနသရာကာလေနသမာဓိဝတိုင်မျိုးပြည်ပြည်ဖြစ်သောမိုးသည်ပေါ်တတုယောသိယောဟံယောကျိတံက
咱就面到平楼院吧日子里。该都这一家把子几把一家把子。我往大家的老板三年的路用那么大家的老板嘞。这上这上三路面包你把面包不能家把子怎么样